ကျင်းချပူချမှာတော့စာမျက်နှာ305ပိစာ300ဖိုင်မှာရှိတယ်ဒီလိုတီးမုတ်တီးရဲမုတ်အဲ့ဒါလေးရဲ့ပုံလေးနောက်ပြီးတော့ဒီလိုဝိတ်တခုကနေနောက်တစ်ခုကိုကူပြောင်းပေးတယ်ဆက်ွယ်သေးတဲ့ကိရိယာကာဗလာတွေအကြောင်းဖြစ်တယ်အဲ့တော့တီးမုတ်စာဆိုရင်ဒီရွေးရှားတဲ့ဝိတ်ဓာတ်ရဲ့အရှင်မှာဆိုရင်အလက်ပြတ်ဖြစ်ဆက်ဆက်ဝေးမရှိဘူးတီးရဲမုတ်ကြတော့ရွေးရှားတဲ့ဝိတ်ရဲ့ဓာတ်ရှင်မှာဆိုရင်တားလိုက်ဆက်ဝေးမရှိဘူးအဲ့ဒါတီးရဲမုတ်လို့ခေါ်တယ်အဲ့ဒီကမှာဆိုရင်ဝိတ်ကိုက်တစ်ကနေဝိတ်ကိုက်နှစ်အဲ့ဒီကမှာဆိုဝိတ်ရာအလက်ဖြစ်ဝိတ်ရာရွေးရှားနေတယ်အဲ့အဲ့ဒီကခုတစ်ခုနဲ့တစ်ခုလားဝိတ်ကိုက်တင်းနဲ့ဝိတ်ကိုက်နှစ်ကိုသူချိန်ကြည့်ပေးဖို့အတွက်ကာဗလာဆိုတဲ့ကိရိယာကိုသုံးပြီးတော့ကာဝေးတွေကိုတစ်ခုနဲ့တစ်ခုချင်းကြီးကူးပြောင်းလို့ရတယ်အဲ့တော့ကာပလာတွေမှာတီကာပလာနဲ့ hybrid ကာပလာဆိုတာရှိတယ်ဆိုတော့တီကာပါပုံနဲ့ hybrid ကာပလာကိုပုံမှာဆွဲပြထားတယ်ထို့အတူပဲဝင်လာတဲ့ဒီ wave ဖို့ကိုတော့ဒီလို season နဲ့ transmission line lighting နဲ့ line နဲ့အဲ့လိုကူးပြောင်းတဲ့ခလုတ်ကိုဆွဲပြထားတယ်အဲ့တော့ standing wave ဆိုတာပါလဲဆိုရင်ဒီ wave တစ်ခုရွေးရှားတဲ့ခါမှာဂျာဂန်နယ်မှာရှိတဲ့အရာဝတ္ထုတရားဆိုရင်တည်ငြိမ်နေပြီးတော့အထက်အောက်နဲ့ရွေးရှားနေတယ်ဆိုရင် standing wave လို့ခေါ်တယ် second wave ကတော့ပါလဲဆိုရင်တော့အဲ့ဝေးတစ်ခုရွေးရှားတဲ့အခါမှာဒီအဲ့ဝေးနဲ့ဆန့်ကျင်ပဲတခြားဝေးတစ်ခုကလည်းကြောင်းမြာကဥတီချက်နဲ့ရွေးရှားနေတယ်အဲ့ဒါကိုသခင်ဝေးလို့ခေါ်တယ်ဆိုတော့ in the diagram we either represent the team of DM mode or the waveform team of means there is a no electric freeze in the direction the wave traveling with direction of the wave DM mode means there is a no magnetic field in the direction of the wave so those DM mode and the DM modes are inset in the diagram the coupler means that their waveforms are moving in theWave guide 1 and the wave guide 2, so the wave guide 1 and wave guide 2 can be joined together by the coupler. So I present the T coupler and the hybrid coupler diagrams. So the wave are coming from the supply, so that they will be the passing through the line edge 1 or the passing through the line edge 2. So that whether they pass through the line 1 or the line 2 can be changed by the switch. The standing wave is the friend, the wave is the moving, so all the medium parties and the medians are moving up and down. This is the standing wave so that they are moved by the remaining in the constant position. Second wave is the friend, the one wave moving.The opposite direction, the waveform, and with the same magnitude, will be in the opposite direction. This is for the second wave.